ပထမဆုံးဗီဒီယိုကတော့ပကြာသေးခင်တို့ကထွက်ထားတဲ့ documentary မှာပါဝင်ထားတဲ့ video တစ်ခုဖြစ်ပါတယ်ခင်ဗျာ။ဒီဗီဒီယိုက2019လောက်ပါ Newport Beach California မှာ Jim Martin လို့ခေါ်တဲ့လူတစ်ယောက်ကကြိုက်မိခဲ့တဲ့ video ဖြစ်ပါတယ်ခင်ဗျာ။အရန်ကိုထူးဆန်းလို့တဲ့ video ဖြစ်ပါတယ်။တူတူရင်ကြည့်လိုက်အောင်ပြီးမှစိုးနေကြတာ UFO က Jim Martin ပြောဆိုချက်အရဆိုရင်သူစစတွေ့တုန်းကလူနေအိမ်ရဲ့အောက်ကနေထွက်လာပြီးတော့ရိုင်းကိုကြီးမာတယ်လေခင်ဗျ။ပိုက်တစ်ခုလောက်တောင်ကြီးရဲ့လို့ပြောပါတယ်။အဲ့လိုမျိုးပိုက်လောက်ကြီးတာတဲ့မကပုံစံကလည်းပိုက်လိုပုံစံခင်နေရခင်ဗျ။ပိုနားမလည်နိုင်တာကအောက်ကမိခွက်အစိမ်းရောင်တွေဖြစ်ပါတယ်ခင်ဗျ။အစတော့ဒီအောက်ကနေထွက်လာပြီးတော့အမြန်ဆုံးပြန်ဝင်သွားတာခင်ဗျ။သူဖုန်းနဲ့အမြန်ဆုံးလိုက်ရိုက်လိုက်တဲ့အချိန်မှာတော့ဝေးရောက်သွားပြီ။ဒါပေမဲ့တတိချက်ချကြီးရဲ့ခင်ဗျ။အဲ့ဒီသူပြောတယ်လို့အပေါ်မှာပိုက်လောက်ကြီးရဲ့ရာရတွေးရှိရတယ်။နင်းနေမုံတော့မုံနေတိုင်းမဲ့တွေးတော့တွေးနေရသေးတယ်ခင်ဗျ။ဒါကြောင့်ဒါကယူယို drone ဆိုတာကလုံးဝလုံးဝမခင်နိုင်ဘူး။ဒီ documentary မှာရိုက်မိထားတဲ့ UFO မှုတွေကဒီတစ်ခုပဲမဟုတ်ပါဘူးခင်ဗျ။ဒီတစ်ပုထူးဆန်းတဲ့အရာတွေကိုလည်းရိုက်မိထားပါတယ်ခင်ဗျ။ Jim Martin ဆိုတဲ့လူက UFO ခြောက်ဖွေလေးလာရည်သမားတယောက်ဖြစ်ပါတယ်။သူ့ရဲ့ဒီ3 gun ပုံစံ UFO ရိုက်မိထားတာကနာမည်အရန်ကြီးပါတယ်ခင်ဗျ။ကြီးရရအောင်ခင်ဗျ။ဒါဒီမကသေးဘူးခင်ဗျာဒီနောက်တစ်ခုရိုက်မိခဲ့တဲ့ဗီဒီယိုကပူပြီးတော့တောင်စိတ်ဝင်စားစရာကောင်းပြီးတော့အံ့ဩစရာကောင်းပါခင်ဗျာအစကတော့ဒီအဖြူရောင်လင်းလက်နေတဲ့မီးရောင်ကိုစတင်တွေ့ရှိခဲ့ပါတယ်ဒီအရာကချီချီနှင်းမျောလေးနောက်ပြီးတော့ရွှေ့လျားနေတယ်နဲ့ခင်ဗျာဒါပေမဲ့ပူအံ့ဩစရာကောင်းတာကမကြာမီသူအရင်ကလိုရိုက်မိခဲ့တဲ့သရီးကန်ဖွဲ့စည်းပုံအရာတစ်ခုကဒီတုတ်ပမျိုးနဲ့မီးရောင်ကနေထွက်လာတယ်ခင်ဗျာ I were in the triangle formation of orbs shot out of this main object and I captured it on film.You can hear how excited I am in the film to see this again, this triangle formation for the third time. What the fuck is that thing? Wow. Holy shit. အဲ့တော့မေကုံးကဒီအလေးရံကြီးကပါရေးတယ်ခင်ဗျ။အချားကပါကနေဆက်လာတဲ့ဖိုးလို့လား။ဒါမှမဟုတ် UFO ရဲ့ mothership ကြီးလားခင်ဗျာ။ဒါပေမဲ့မကြားပါဘူးခင်ဗျာဒီလင်းလက်လွန်းတဲ့အလင်းရောင်ကနေနောက်တစ်ခါထူးထူးဆက်ဆက်မီးလုံးလေးတွေအခု90လောက်ကျဆင်းလာတယ်ခင်ဗျာဒါပေမဲ့သူပြောပုံအရဒီမီးလုံးလေးတွေကလူမျက်လုံးနဲ့လုံးဝမတွေ့ရဘူးလေခင်ဗျာသူ့ရဲ့ကင်မရာကို infrared ပြောင်းပြီးတော့ရိုက်မှဒီအလုံးတွေထွက်လာတာကိုတိကျတွေ့ရတာဖြစ်ပါတယ်ယူရင်းနဲ့မြင်နိုင်ဘူးဆိုတော့အရင်ကစိတ်ဝင်စားစရာကောင်းတယ်။ကျွန်တော်တို့မသိမတွေးနိုင်တဲ့ UFO တွေကကျွန်တော်တို့ကပါမှာဘလောက်ထိညားမလဲခင်ဗျာဘလောက်ထိရှိမလဲကျွန်တော်တို့ရှိနေရင်တော့ကျွန်တော်တို့မသိနိုင်ပါဘူးခင်ဗျာ။ Oh, triangle formation of orbs shot out of this good eye. Goes to show you how much is flying around in the sky that we can't see.ကျွန်တော်တို့ရဲ့လကပါ the moon ဆိုတဲ့ຢာကလည်း UFO ရဲ့ရိုင်းကိုခဏခဏတွေ့ရတဲ့နေရာကနေရာဖြစ်ပါတယ်လူတွေတချို့ကလကပါရဲ့နောက်ကွယ်မှာဂျိုသားတွေရဲ့တက်တွေညာစွာရှိတယ်ဆိုပြီးတော့ယုံကြည်ကြတယ်ခင်ဗျကျွန်တော်ကတော့အဲ့လောက်ထိတော့မယုံနိုင်လိမ့်မယ်ကျွန်တော်ရဲ့လကပါကယူယူတော့မဖြစ်နိုင်ပါဘူးခင်ဗျအရန်ထူးဆန်းပြီးတော့အဝေါ်စရာကောင်းတဲ့လူဝတ်ချစ်သူအရန်ရန်ကိုညားတဲ့နေရာကနေရာတော့မြင်လို့မရဘူးခင်ဗျ
တော်ရဲ့သူအဲ့လိုတွေယုံကြည်ရအောင်ကလည်း UFO တွေကခဏခဏကိုတွေ့နေရတာအဲတော့ကျွန်တော်ဒီတစ်ခုတင်ပေးမယ့် video ကိုကြည့်လိုက်ကြရအောင်ခင်ဗျအရန်ကိုထူးဆန်းပြီးတော့အော်ဖွဲ video တစ်ခုဖြစ်ပါတယ်ခင်ဗျချီချီလေးလေးလည်းတွေ့ရတယ်ဆိုတော့အရန်နာမည်ကြီးတဲ့ video file တစ်ခုဖြစ်ပါတယ် John Michael Tanek လို့ခေါ်ရလူတယောက်ကသူ့ရဲ့ high power telescope မှာမလူပြောင်းကြီးကိုအသုံးပြုပြီးတော့ကျွန်တော်တို့လကဘာကိုဘာမှမထင်မှတ်ပဲနဲ့ရိုက်လိုက်တာဖြစ်ပါတယ်ဒါပေမဲ့သူရိုက်မိလိုက်တဲ့အရာကတကဘာလုံးခန့်အော်ပြီးတော့ထိတ်လန့်စေခဲ့တာဒီသူရိုက်မိတဲ့ဗီဒီယိုထဲမှာကျွန်တော်ရဲ့လကပါကို UFO တွေကနီးကပ်စွာဖြတ်သန်းသွားခဲ့တာကိုတီချောင်မြင်နေရတယ်ခင်ဗျ။နောက်ထပ်နီးကပ်တယ်လဲဆိုရင်အောက်မှာသူ့ရဲ့ UFO အရိတ်တွေတွေ့ရတယ်ခင်ဗျ။ဒီຢာကရမ်းကိုကြည့်ရခင်ဗျ။နောက်ပြီးတော့ကျွန်တော်ကပါမှာတွေ့ရှိထားတဲ့ဘယ်အရာနဲ့မှလည်းမစင်ဘူး။ကြည့်ကြည့်လိုက်အောင်ကဲရဘလောက်ထီအောင်စိတ်ဝင်စားစရာကောင်းတယ်။ကျွန်တော်ဒီလကဘာနဲ့ပတ်သက်ပြီးတော့လည်းကျွန်တော်အများကြီးပိုလိလာချင်တယ်ဒီမှာ။အချို့လူလဲဆိုတော့အိုင်အန်ကိုစိတ်ဝင်စားစရာကောင်းပြီးတော့ခအိုးဖွယ်တူရှိမှုတွေအရင်များလို့ဖြစ်ပါတယ်။ကဲပြကျွန်တော်ဒီတစ်ပုတ်ကိုဒီမှာပဲရက်သက်လိုက်ပါစေ။ပရိသတ်တို့ဂျိုင်းနစ်တက်မယ်လို့ကျွန်တော်ပြောလင်ပါတယ်။ပရိသတ်တို့ရဲ့ထင်မြင်ချက်လေးတွေကိုလည်း comment ထဲမှာဝင်မလိုက်ပါခင်ဗျာ။ဟုတ်ကဲ့ပါ။နောက်ပုတ်မှာဆုံကြမယ်ပရိသတ်တို့။